Okay မင်္ဂလာပါကျွန်တော်တို့ serious computer နဲ့ပြန်လည်ကြိုဆိုပါရစေဟုတ်ပြီကျွန်တော်တို့ရင်ခေါင်းသင်ခန်းစာမှာ Python programming language မှာရှိတဲ့ statement တွေအကြောင်းကိုမိတ်ဆက်ပေးပြီဟုတ်နော်နိုင်ချွတ်တော့မဟုတ်သေးဘူးအားရသေးစိတ်ထက်လာမယ်ပြီးရင်နောက်တစ်ခုကျွန်တော်ဘာအကြောင်းတွေပြောခဲ့သေးလဲဆိုရင် data type တွေအကြောင်းဟုတ်နော် variable name တွေအကြောင်းပြောခဲ့ okay data type object တွေအကြောင်းပြောခဲ့ okay ဒီတော့ကျွန်တော်တို့ဘာသင်မလဲဆိုရင်အဲ့ဒီကျွန်တော်တို့ပြောခဲ့တဲ့ data type object type တွေကိုဘာတွေနဲ့ကျွန်တော်တို့ operation တွေလုပ်လဲဆိုရင် Python မှာပါတဲ့ operator တွေနဲ့ဘာလုပ်လဲဆိုရင် operation လုပ်တယ် okay အဲ့ဆို Python operator အကြောင်းတွေသွားမယ်ဟုတ်တယ် operator တွေဘယ်လောက်များများရှိလဲဘယ်လိုတွေသုံးရမှာလဲဘယ်နေရာတွေမှာသုံးရမှာလဲသူတို့ရဲ့ syntax တွေတိဆောက်ပုံတွေဘယ်လိုတွေလဲဆိုတာကိုကျွန်တော်တို့လေ့လာမယ် okay operators in Python မှာ operator တွေ group လိုက်ခွဲမယ်ဆိုတော့ဒီလိုရှိမယ်သင်္ချာပိုင်းဆိုင်ရာတွေကို operation လုပ်ဖို့အတွက် arithmetic operator ပြီးရင်တော့ comparison နှိုင်းယှဉ်တဲ့ဟာတွေကြီးလားငယ်လားညီလားဟုတ်ပြီနော်အဲ့ဒါတွေလုံးမဲ့ comparison operator တွေပြီး logical operator တွေပြီးရင်တော့ bitwise operator တွေ assignment operator တွေ integer operator တွေ membership operator တွေဆိုပြီး operator တွေကိုပြန်ပြန်ပြင် group ခွဲမယ်ဆိုရင်1 2 3 4 5 6 7ခုနှစ် group ရှိတယ် okay အဲ့ဒါဆိုကျွန်တော်တို့ group ချင်းသွားမယ်အရင်ဆုံးလွယ်ဆုံးပါဗျာ arithmetic operator arithmetic ဆိုတာလည်းလာမောမနေနဲ့ငယ်ငယ်တော့သင်ခဲ့တဲ့အတိုင်းပေါင်းနှုန်းမြောက်စားဒါပေမဲ့ programming မှာတော့နည်းနည်းလေးပို့လာလိမ့်မယ်ဗာလေးညာလေးမတူတာလေး okay ကြည့်မယ် arithmetic operator ပိုင်းသမား arithmetic နဲ့ဆိုင်တဲ့ operator တွေဘယ်နှမျိုးရှိလဲဟုတ်နော်ဒီအပေါင်းကတော့ပေါင်းပါဘူးဖြစ်တယ်နော်အပေါင်းကနေရာတိုင်းတွေးလိမ့်မယ်အပေါင်းကိုနီးလန်းမျိုးစုံရည်ရွယ်ချက်မျိုးစုံနဲ့ programming language တွေမှာသုံးလိမ့်မယ်လောလောဆယ် arithmetic operator ဆိုတဲ့ခေါင်းစဉ်အောက်မှာဒီကောင်ပေါင်းတာနှစ်ခုပဲဘာဟုတ်ပေါင်းပါလဲကဏ္ဍနှစ်ခုကိုပေါင်းဟုတ်နော် variable နှစ်ခုကိုပေါင်းမယ် variable နှစ်ခုမှာရှိနေတဲ့တန်ဖိုးတွေကိုပေါင်းမယ်အဲ့လိုပြောရင်ပိုတိကျတယ်โอเคမလား variable ဆို a နဲ့ b နဲ့သွားပေါင်းလို့ ab ဖြစ်တာမဟုတ်နော်ဟုတ်နော်a ထဲမှာရှိတဲ့တန်ဖိုးနဲ့ b ထဲမှာရှိတဲ့တန်ဖိုးပေါင်းလိုက်တော့သူတို့တန်ဖိုးထက်အသစ်ထွက်လာအဲ့ဒါကိုပြောတယ်โอเคပေါင်းအပေါင်းကိုဒီလိုရေးမယ် addition ပေါင်းတာတွေလုပ်မယ် subtraction နှုတ်တာတွေလုပ်မယ်ဟုတ်နော်နောက်တစ်ခုအမြောက်ကိုဒီလိုရေးမယ်နော်ချက်ချကအမြောက်မဟုတ်ဘူးနော်နောက်တစ်ခုအစားအပိုင်းသုံးမှာထူးထူးခြားခြားအစားမှာ2မျိုးရှိတယ် float division နဲ့ floor division ဟုတ်နော်ဘာလဲဆိုတော့ကွဲပြားခြားနားမှုကိုပြီးရင်သိလိမ့်မယ်ဟုတ်ပြီပြီးနောက်တစ်ခု module အကျွင်းလက်တွေစားလက်တွေတွေ့တဲ့ဟာပြီးရင်တော့ exponent ဆိုတဲ့တော့ထပ်ကိန်းတွေမြောက်တယ် power တွေမြောက်တယ်ဟာလည်းရှိမယ် okay ကဲဆိုရင် operator ကိုမသွားခင်မှာကျွန်တော်နမူနာ program ရေးမပြခင်မှာဒါလေးကြည့်မယ်ဟုတ်နော် operator နဲ့ operand ဆိုတာရှိတယ်ဟုတ်နော် operator နဲ့ operand ဆိုတာဒီမှာကြည့်အပေါင်းနေပါတော့ operator ဒီဘက်က a နဲ့ b ဒီဘာဖြစ်မလဲဆိုရင် operand ဖြစ်မယ်ဒါဒီ left operand ဒါဒီ right operand ကိုယ့်ဘက်ကနေပဲကြည့်ကိုယ့်ဘက်ကကြည့်ရ left ဆို left ကိုယ့်ဘက်ကြည့်ရ right ဆို right ဒါပဲဘယ်ဆိုပဲဒါဘယ်ဘက်က operand ဒါဒီညာဘက်က operand operators and operand ဘာလို့အဲ့ဒီ operator မသိငယ်အဲ့ operand နေနဲ့꿰ပြီစီဟုတ်နော် operator တစ်ခု operator ရဲ့ဘေးဘက်ညာစီကို left operand နဲ့ right operand ဒါပဲဟုတ်နော် operator operand 꿰ရပြီ okay ကြည့်မယ်အဲ့ဒါကျွန်တော်နမူနာလေးသွားမယ်ဟုတ်ပြီလားကနမူနာသွားဖို့အတွက်ကျွန်တော် Python share window ပွင့်လာလားမသိဘူးเนาะခဏလေးပွင့်ကျွန်တော် save ပြီးတော့ပြန်လုပ်လိုက် share window ကျွန်တော်ပြန်လုပ်လိုက်ပါနော် okay နော်ကျွန်တော် video file တက်တာအောင်လို့ခုန share window ကိုပြန်ပြောင်းပြီးတော့ကျွန်တော် script window ပြန်လုပ်ထားတယ်ပြီးရင်တော့ script window ကို exercise file ထဲမှာ011လောက်နော်011 operator.py ဆိုပြီးကျွန်တော်ဘာလုပ်ထားလဲပေးထားတယ် okay နမူနာပြမယ်ကြည့်မယ်ဒီပေါင်းတို့မြောက်စားနမူနာပြဖို့တော့မခက်ပါဘူးဗျာကျွန်တော်ကုတ်လေးကောက်ရေးလိုက်ပါမယ်လွယ်လွယ်လေးပါဒီမှာနမူနာတိုင်း a နဲ့ b ပဲကျွန်တော်လုပ်လိုက်မယ်နော် a equal to ကျွန်တော် a တဲ့ကို9ထည့်မယ်ဗျာကိုကြိုက်တာထက် b equal to ဒါနမူနာပြရုံပဲသဘောတရားနားလည်ရ2 a တဲ့ကို9ထည့်ထားတယ် b တဲ့ကို2ထည့်ထားတယ်ဟုတ်ပြီနော်ဒါ statement တစ်ကြောင်းပဲဟုတ်လားရှေ့မှာသင်ခဲ့တဲ့အတိုင်း statement end of line end of statement line ဆိုရင် statement ဆို line ဆိုရင် statement ဆိုဟုတ်ပြီနောက်တစ်ခုကြာမယ်ပြန်ပြောနေရတယ်အဲ့ရှေ့မြောက်ပဲနေလိမ့်မယ်နော် okay ပေါင်းမယ်ဟုတ်နော်ပေါင်းမယ်ဆိုတော့ PR print ထုတ်ပေါင်းလိုက်မယ်နော် print function print function ကိုလည်းသုံးမယ်ပြီးရင်တော့ပေါင်းတို့မြောက်စာတွေကိုလည်းထုတ်မယ်စားလေးရင်ရိုက်လိုက်အောင်မယ် addition မှာ addition addition လို့ပဲပေးလိုက်မယ်အပေါင်းဟုတ်ပြီပေါင်းရင်သူပါထွက်လဲဘာဟုတ်ပေါင်းပါလဲ a plus b ဟုတ်နော် a plus b a ထဲမှာရှိတဲ့တန်ဖိုးနဲ့ b ထဲမှာရှိတဲ့တန်ဖိုးပေါင်းပြီးထုတ်နောက်တစ်ခု print မယ်နော် print print ဒီတိုင်းလေးပဲလိုက်ရေးမယ်ဟုတ်ပြီလားအားရမယ် subtraction ဒီလိုလေးပဲအနှုတ်ဆို subtraction ပြီးရင်တော့ဒီဘက်မှာ print function မှာ comma ခံ print function ကြောင်းနေလည်းပြီးရင်လာမယ်နော် function သင်ခန်းစာတွေမှာလာပြီးရင်တော့ a minus b သူ့ရဲ့ရေးပုံရေးနေတာ a minus b ဟုတ်လား a တွေကနေ b နှုတ်နောက်တစ်ခုစလုံးပေါင်းမနေရတွေ့လားဒါမှစပြီဟုတ်လားနောက်တစ်ခုဒီတိုင်းပဲလာမယ်
control C copy လိုက်တော့ကျွန်တော်မြန်တော့ control V subtraction မဟုတ်ပါတော့ multiplication မြောက်မယ် MUN TI PLI CATION ဟုတ်နော် A asterisk ဒီကောင်ကဘာလို့ခေါ်လဲ asterisk operator လို့ခေါ်မှာနော် space bar တစ်ချက်ဆိုရပြီဟုတ်ပြီကျန်တဲ့ဟာလည်းကျွန်တော်တို့အဲ့တိုင်းလိုက်ရမယ်နော်ကျွန်တော်ခဏရထားမယ် booty ပိုင်းတက်တာအောင်လို့နော်နောက်ကခု live လုံးနေတဲ့သင်္ကန်းဟို live လေးလာနေတယ်လို့ရေးတက်တော့ပါနော်ဒီတိုင်းလည်းပဲလိုက်ရမယ်ပြီးရင်တော့ထူးခြားချက်လေးပြောမယ်နော်ဟုတ်ပြီနော်ရေးလိုက်တော့ဒီလိုဖြစ်သွားတယ်ဟုတ်နော်အခု live လို့လည်းဒီတိုင်းလေးပဲလိုက်ရပဲနော်ဘာမှမကပ်ပါဘူးဒီမှာနမူနာလေးဒီမှာပြထားတယ်တွေ့လား A plus B ဘာညာဘာဒါမဲ့အခေါ်လေးကြည့်ထားမယ်ဒါကတော့ plus ကို plus operator လို့ခေါ်မယ် minus ခေါ်မယ်ပြီးရင်တော့ဒါ asterisk လို့ခေါ်မယ်ဒါကို slab လို့ခေါ်မယ်ဟုတ်နော် slab မှာကျွန်တော်ဂုဏ်ထဲမှာ slab ဒီနေ့မှာ slab ကိစ္စလေးနည်းနည်းပြောအောင်နော် slab က forward slab နဲ့ back slab ကြီးဒါဘာ slab လဲ forward slab ဟုတ်နော်ဒါဒီ forward slab ဟိုဘက်ကကျွန်တော်တို့ဟို under ရဲ့ပေါ်ကကောင်ပါနော် back slab အဲ့လိုကွဲနေပြီနော် forward slab ဒီပါနော် forward slab မှာတစ်ချောင်းနဲ့ဒီ float division ဘာကွဲလဲဆိုပြင်ပြမယ်နှစ်ချောင်းဒီ double forward slab ဒီပါနော် floor division ပြီးရင်ကျွန်တော်တို့ percent sign ဟုတ်နော်ရာခိုင်နှုန်းစားဒီ modular အကျွင်းရလက်ကိုထုတ်ပေးမယ် exponent ဒီထပ်ကိန်းကိုထုတ်ဒီနေရာမှာဆိုထပ်ကိန်းနမူနာနဲ့ဒါ A က9မို့လား B က2ဆိုတော့ဟောကိုနှစ်ထပ်ထပ်တာကိုဒီ81ထွက်လဲโอเคဒါကျွန်တော်တို့ run မယ် program run module ဆိုစေခိုင်းမယ်စေးလိုက်မယ်ရတယ်ဟုတ်ပြီကြည့်မယ်ကုန်းနဲ့လုံဆောင်ချက်နဲ့တိုက်ကြည့်ပါဒီတိုင်းမသွားပါနဲ့ A တဲ့ကိုဒါဒီလဲ operator ပဲနော်ဒါဒီ assignment operator DA ဒီ left operand DA ဒီ right operand ဟုတ်နော်ဘယ်ဘက် operand နဲ့ဟာဘယ်ဘက် operand နဲ့ကိုညာဘက် operand နဲ့တန်ဖို့လာထည့်တာဟုတ်ပဲဘာရဲ့လုံဆောင်ချက်လဲဆို equal to ရဲ့လုံဆောင်ချက်ဟုတ်နော် assignment operator ဟုတ်နဲ့ဒါလည်းလို့ပဲဒါ A plus B ဒါ operand left operand right operand ဒီကောင် operator operand ကွဲပြီသေးအဲ့ဆိုရပြီကျွန်တော်ကြည့်မယ်ပေါင်းတယ်ဒါဆိုတယ်လေ7ထွက်တာရှင်းနေရပဲဆက်နှုတ်တယ်ဘာခက်တော့ဘာမှမခက်ဘူးဒါအသင်္ချာဆိုင်ရာ equation တွေပဲဟုတ်ပြီနော်ဒါအလီချက်နေရတယ်မလို့ဒါတန်းကောက်မြောက်လိုက်လဲရတယ် calculator ပိုင်းဆိုတာဒါပေမဲ့ဒီကောင်တွေက string တွေ object တွေနဲ့လည်းသုံးတာတွေလည်းကြုံရလိမ့်မယ်ဟုတ်ပြီနော်ကျွန်တော်တို့ program ရေးတဲ့အချိန်မှာဒါလောလောဆယ်ကတော့လွယ်နေတာပေါ့ဒါမြောက်ရဆိုတာကဲနောက်ထပ်ဒါလည်းထူးခြားချက်လေးပြောမယ်မြောက်တာတော့ထားတော့948 manually manipulation okay float division float division ကြည့်မယ်ကိုနှစ်နဲ့စာမပြတ်ဘူးလေမပြတ်တော့ 4.5 ထွက်တယ်ဟုတ်တယ်မှန်တယ်လေဒီအဖြစ်မှန်တယ်လေဟော point မထွက်ချင်ဘူးဆိုရင် float division လို့လည်းခေါ်တယ်ဒီကောင်ကဘာလို့ခေါ်လဲ integer division လို့လည်းခေါ်တယ် double forward slash ကိုစားလိုက်တယ် 4.5 ကိုသူများတော့4ပဲဗျာဟုတ်လားကိန်းပြတယ်ပေါ့ပဲသူပြတယ်ဟုတ်ပြီနော်အဲ့ဒါမှတ်ထားပြီနောက်တစ်ခု modular ကလည်းတခြား programming language တွေမှာလည်းပါတယ်ဒါအကျွန်း1ရှိမယ်လေဟုတ်တယ်လေနှစ်လေးရှစ်လေတကိုတစ်ကျွန်းပဲဟုတ်လား modular ဟုတ်ပြီနောက်တစ်ခုဒါ exponent ထပ်ကိန်းတင်တယ်ဒါကြိုက်တဲ့ထပ်ကိန်းတယ်ဒါဒီကျွန်တော်တို့ဘာ operator လဲဆိုရင် arithmetic operator ဘယ်နှမျိုးတော့1 2 3 4 5 6 7 ခုနှစ်မျိုးဟုတ်လားအဲ့ဆိုကျွန်တော်တို့ဒီ operator ပထမပိုင်းရရင်နော် arithmetic operator ကျွန်တော်နောက်တစ်ခေါက်သင်ခန်းစာမှာဘာ operator တွေသွားမလဲဆိုရင်သူ့ရဲ့ sign operator တွေ comparison တွေပါတယ်သွားမယ် okay မနော် okay thank you ဗျာ